โอลูเมียยิงปงจานมาห้องดองคุณปงจานจะบินในผิวมองใส่มวยดิตายดูเชลีบาลีชัวร์เอานะดูแต่ไม่ชัวร์เอาเมียดิได้ไม่ทารมีไม่เสียดมาเก้าบ่อเนาะโครงงานอันนี้รู้ว่ามองไปแต่จวนนี่กูรักโอลูเมียเนี่ยใส่แต่จานนี่ละไม่ติวทะเลาะช่วยเจทะเลาะแกจะมียุคเลยไม่จุ่มยายน้องข้าอยู่จริงได้เลยเอ๊ะมีเอ็มิงกลาบ้าอันนี้ยังมารอเจ้าไอ้หนออันที่นี่ยกเชนไปเชนทำการจะอุ้งซ่ามาตัวที่เมียเจ้าเนี่ยทำการจะอุ้งเลยแล้วตายเหรอแกจะมียูเนี่ยก็จะด่าลูกเอากงยูลาเกลลูกทำการจะอุ้งเจ้าเนี่ยทำการจะอุ้งอุจิสุทงตัวเจ้าเนี่ยไม่ทำยังมัวอันลูมาเลยตัวไอ้กว่าเนี่ยป่วยนอเป็นเมย์เนี่ยตัวเจ้าอุจิโซโทะไอ้ลูกเปล่าไรเดอไอ้เราโอ้โกลูเมโนเลมิอาชาวาเดอโกลูเมโนเลมิอาเลดีไอ้ที่ป่วยอุตตะเดอมุขใส่มือผิวอยู่เนี่ยเขาผิวอยู่เนี่ยตะเดอไอ้เราเมตยันลูกเชมันตีลูกไอ้เราเกิดมีเลมิอาหูไอ้เราอายุคลีดเลมิอาหูตัวเราไอ้เราเนี่ยเมื่อวันนี้ไอ้เราจะเล่าลูกเชว่าพี่โตไปก็รอดเลยไหมเด็กทุบพี่โตกูดูมีนว่าทักก็โตได้แต่เลี้ยช่วยเจ้แต่เลี้ยเกิดมีโอกาสเฮ้ยแล้วก็เอาอย่างนั้นตัวเรียนไม่ยันเนี่ยเอาอย่างนั้นไม่ไปรู้เลยวันด่าละฮะดีโอกาสดีโหยังจีมองดอกดีโอกาสอย่ารู้วันด่าเราว่าทำไมดีอะไรอะไรคุณว่าทำไมเรามีเรียทักบ้านยังไงไม่อะเชลีเวต้าซาต้าปีนี้อะไรบ่อะไรไม่มาเท่าไหร่ที่ยุคเรียอะไม่เซวว่ากะอะเท่ากูพิมมาไอ้รองเว้นตาเราบ่ตั้มยังนักผู้หมาอย่างนี้นักผู้หมาไม่จุ่มยายน้องข้าอยู่จริงได้เลยไม่เป็นเด็กลาเจ้าเนี่ยที่เอาพ่ายจีบมันเหมียวเล่นมองตะมีเองตัวรู้สิเนี่ยตัวรู้ตะบอลากระโดดอะไรบ้างซาเซียตบซาลีเล่นปาราโบโน่ไม่รู้ลากระโดดจาระโอ้กูรู้เมนูเล่นไม่ยันเหนียวตัวรู้ไอ้รอกูรู้เมนูไอ้รู้ลากระโดดเลยไม่รู้เลยมันเหมียวเล่นมองที่ยกลูกจีน่าเป็นเหมียวเล่นมาเลยเมนูสูบจีอะไรมาปุ๊บต่อมันอุปบิจิบินอะไรสุดทุกเวทุกนบลูกาท่านนัทช่างสกุวาลีอากุนัทช่างนัทเสตองสุรเป็นนันเนตเอาชินีบลีเนาะโกลูเมียเนี่ยบลูเปียวเนี่ยตัวเลลูเมียเนาะโกลูเมียยินปงจานอมห้องดองอากุปงจานอจะบินในผิวมองใส่มวยดิตายดูเชลีบาลีชัวร์เอานะดูแต่ไม่ชัวร์เอาเมียดิได้ไม่ทารมีดีโลอพิวทาอะไรเป็นนันเนตเอาทาแกอะไรเด็ดจะตาเลยเด้อไอ้เราจะเอาท่ามาไปดิเอากงน้องอยู่เอาไอ้ลูกเจ้าอะไรไม่ยาตัวไม่มาเลยเลยคอยอะไรตัวไม่มาเลยอะไรเว้นอะไรไม่แน่ดูยาละโอ้สเปนี่อะไรผิวมุกใส่มวยอะไรผิวรอไม่ใส่ดำมันก้าวบ่เนาะโครงงานอันนี้รู้ว่ามุกเบ้แต่จวนเนี่ยกูรักคนเมียเนี่ยใส่แต่จานเนี่ยเราไม่ติวตู้จียาละนี่อะไรทั้งยังเราพามาเรามาเปล่าเลยเปล่าลูกบ้าไปจะไปมวยผิวอยู่มักใส่มวยผิวอยู่เนี่ยตัวรู้ลาจาระเลี้ยมยาเนี่ยไม่บอกไม่อุดีโน่เลยลูกจีมันที่ลูกลาไปละลากระโดดจาระไม่เอาตัวรู้เลี้ยมยาเนี่ยตัวรู้ที่โน่เลยลาไปเดียเจ้าตัวเดียวนี่ละแต่ไม่เอายันลูกจีนะอะไรโอ้ซาเดียจับจาริเลยชิ้นเลยเนี่ยปาลาเดียไม่รู้ลากระโดดจาระตายสู้ลูกไม่รู้ว่าไม่สิเปล่าละเนาะไม่จะไม่ไหวเพียงพี่เจ้าเลยโอ้
အရင်ကမာနာခုမှမဟုတ်ဘူး2019နိုဘလုကယုံတယ်နေရအဲ့လိုရေးထားတာတခါလေလူတွေအများကြီးပဲအခုမှမဟုတ်ဘူးအဲ့တော့လူတို့ပေးတဲ့အကယ်ဒမီတော့အမေကရပြီးပြီပေါ့နော်အော်ရုပ်ရှင်တီယုံကပေးတဲ့အကယ်ဒမီတော့မရဘူးဩဝင်းမနေပါဘူးသမီးရဲ့ဘယ်တတ်နိုင်မလဲမေကိုမအဲ့ဒီရုပ်ရှင်တီယုံကခေါ်တာမလိုက်နိုင်မယ်ဟိုဥကြည်စိုးထွန်းကလေကားစီရင်ပေးပါမယ်တဲ့တော်မြတ်မွန်နဲ့လိုက်ခဲ့ရင်လိုက်ခဲ့ပါတဲ့နောက်ဦးကြည်မြင့်ဓာတ်ရိုက်တာဦးကြည်မြင့်ကလေလင်းမြန်အောင်စီရင်ပေးနိုင်တယ်တဲ့ဒါလိုက်ရင်လိုက်ခဲ့ပါမေမမထိုင်နိုင်မယ်အဲ့ဒီပွဲကြီးမှာသွားပြီးတော့အဲ့တော့ဟိုအာနာပါတယ်ဦးကြည်မြင့်တို့ဦးကျော်စိုးဦးကြည်ထွန်းစိုးထွန်းတို့အာနာတယ်ဒါပေမဲ့ကိုအကြောင်းကိုသိတော့အာနာနာနဲ့ပဲဟိုမလိုက်နိုင်တဲ့အကြောင်းပြောလိုက်တာပေါ့နော်မန်းတော့လိုက်ချင်တာပေါ့အကယ်ဒမီပေးဖို့တက်ချင်တာပေါ့ဒီအယုတ်ကလေးလိုချင်တယ်ပေါ့နော်အခုတော့လိုက်ချင်ပေမဲ့ကိုယောဂကိုသိတော့မလိုက်ရဘူးပေါ့စံစံဝင်လည်းရသိချင်တယ်သိလားတတမွေးလည်းကောင်းပါတယ်အဲ့ဒီမှာဒါပေမဲ့သူတို့လည်းမရဘူးနိုဘလုကအဲ့ဒီဒိတ်ကြီးချစုလေးတစ်ခုပဲရတယ်အဲ့ဒီဒိတ်ကြီးချစုကလည်းတချင်းလေးကအမေဆိုတာပန်းတွေတည်ရင်ဆောင်လို့နေတာကြီးကိုလေးပွေလေးပွေရင်လာတော့အမေတမောမောအမေ18နှစ်သမီးကမင်းသမီးလောက်တာအကယ်ဒမီယူလာအဲအဲ့ဒီကနေတနစ်ကိုတကားနှစ်နှစ်ကိုတကားကိုကွန်မဏီနဲ့ကိုပဲရိုက်ခဲ့တယ်အဲနောက်ဆုံးကျတော့32နှစ်မှာလုံးဝနားလိုက်တာနားလိုက်တော့ဟိုအချိန်ဟွာကောင်းလုံးနားလိုက်တာတရိတ်တက်ကနှမျောတဲ့အမေကိုဟလာရိုက်စေရှင်သေးတယ်ပေါ့မရိုက်တော့ဘူးအမေကအဲ့ဒီတရားနားပြီးတော့တကြီးပိုင်းကြမှာပဲအဲ့ဒီနိုဘလူးနဲ့အဲ့ဒီဗာလဲဗာချီစာအဲ့အဲ့ဒါဦးမအေကန်နေပြောရိုက်ပေးရတယ်ဟိုကြားထဲမှာဒါရိုက်တာမောင်အာယုတာကြီးလေအဲသူရိုက်တာဖိုးတောက်ကြရပြီးဖိုးတောက်ကြနဲ့ရိုက်တာဟိုစန္ဒတာကောင်းဆိုတာဗီဒီယိုဇာကားလေးတကားရိုက်ခဲ့တယ်။နောက်မောင်မျိုးမင်းရိုက်တဲ့ဗာလဲမေတ္တာတင်ကြတဲ့အဲ့ဒီမှာလဲရင်မိုးရဲ့အမေရိုက်ခဲ့တယ်။အဲ့ဒီမှာလဲဒုက္ခဆင်းရဲသုတ်ပြတ်တာအမေကအဲ့လိုပဲဟိုနောက်ဆုံးကြတော့တေဝါတဲ့ပေါ့ဗီဒီယိုအမေရိုက်ခဲ့ပါလေ။ဒီကြုံမှမသမီးရဲ့ဟိုငငယ်ရတော့ဟုတ်တာပေါ့။တကြီးတော့အမေမတုံလောက်တော့ပါဘူးမပေးရင်လည်းယူမယ်မပေးရင်လည်းမယူဘူးဒါပဲကောင်းတယ်မှာအခုနိုဘလုကဆိုရင်လေပိဋကတ်ကလည်းအားပေးတယ်နော်ဒီကမှာတော်မြတ်မွန်ရအောင်ရတဲ့ခြင်းနဲ့ရအောင်ရရမယ်ပိဋကတ်ကနိုဘလုကစပြီးတော့ယုံတင်နေရပြောတာနော်ဟိုဒီပါလေအခုလည်းပြောတော့ရှိသေးတယ်အဲအကယ်ဒမီသာမရတော့တာအကြောင်းမလို့ပြိဿပေးတဲ့အကယ်ဒမီကတော့အမေကရနေပြီဝင်းတာတယ်ဝင်းတာတယ်အခုအသက်80နှစ်တနစ်ကျန်းမာရေးရှင်တွေက7နှစ်ရှိပြီလေဖြတ်တာဒီလိုပဲလူမမကောင်းလေးပေါ့လူမမကောင်းလေးတော့အလိုတောက်ကလေးနဲ့ချက်သွားနေတာပေါ့ဇလုံးတကုမဟုတ်လေဒီလိုကြံ့ညင်ဇလုံးတကုဆိုရင်ဘေးကလူတွေးရတယ်တောက်နေတယ်မရဘူးအဲ့သမီးချက်ကျွေးတဲ့ထမင်းလေးသားဒီကသမီးဟင်းလေးပါလေးပေးတယ်အမေစားဖို့အဲ့ဒီတော့အချင်းပြေတယ်လို့ပဲနေရရင်လည်းနေဖို့တရရင်လည်းသေးဖို့သမီးရဲ့ချက်ချက်နဲ့တစ်နှစ်တောင်ရှိပြီပဲเนาะအမေသေးခက်တာလက်ဒီပါပါဖေနိုင်ခက်တာဒီတချမ်းတော့ဖြတ်သွားဟုတ်တယ်ဖြတ်သွားတာအဲ့ဒီလေဖြတ်ပြီးတော့ဒီလိုအသာလေလက်မကောက်ဘူးအဲဟိုချက်ရအတူလေးနဲ့ထုတ်လိုက်တာအဲ့ဒီလက်သုံးချောင်းကောက်သွားတယ်အငယ်ကောင်ကလိုက်ပုတ်တာအမေကနောက်ထပ်မသွားနဲ့တော့တဲ့
အခု73ကသွားတာတဲ့အမေလက်တုံးကြောင်းကောက်သွားပြီတဲ့နောက်ထပ်သွားရင်လက်ညိုးရောလက်မရောကောက်သွားရင်အမေပို့ချိုးမယ်တဲ့အမေမသွားနဲ့တော့တဲ့ဆိုပြီးတော့မသွားတော့ဘူးတဲ့အစားလက်မကောက်ဘူးတဲ့လေဖြတ်ကသွားအမေမန္တလေးမှာသွားဖြတ်တာအမေပရိသတ်တွေအကုန်လုံးအမေကပြန်ပြီးတော့မေတ္တာလည်းထားပါတယ်စေတနာလည်းထားပါတယ်အခုလိုအမေကိုအားပေးတဲ့အတွက်လည်းဝန်တာပါတယ်အလုံးပရိသတ်တွေအခုအမေတေဂာနီအရွယ်အထိအားပေးကြတော့အဲ့တော့ပရိသတ်တွေကိုကျေးဇူးနဲ့တင်ဝိနေသာနော်အပိသတ်တွေကျွေးတဲ့ထမင်းကိုလည်းစားကြရတော့အမေကျေးဇူးကျွေးတွေရှိပါတယ်ပရိသတ်တွေကိုလေးစားပါတယ်နော်အခုလဲလေးစားတယ်ဟိုတော့ကလဲလေးစားပါတယ်လေးစားကျွေးတဲ့ထမင်းလေးကိုအမေကစားခဲ့ရတာအေးမေအားရပါရည်လားလှအားရပါရည်လေးကလေးပေါ်အဲစစ်ပြာလေးလို့တော့ပေါ်တယ်ချက်ချောင်းမရှိတော့အဲ့ဒါကလည်း